ကျွန်တော်တို့ကလူစုလူဝေးမဖြစ်ပေါ်ရေးเนาะနောက်တစ်ခုကလူကြီးကเนาะအလားလိုက်ကြီးစီစင်းနေတာမျိုးတွေမဖြစ်ပေါ်ရေးဘူးထိချုပ်တာဖြစ်ပါတယ်ဟိုဒါကုဆက်ညံနဲ့ယောဂါကိုထိချုပ်တဲ့ဤဒီရေကเนาะမီတနီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဟာလာလူစုလူဝေးမဖြစ်အောင်ညာတို့တော့ကျွန်တော်တို့ရှိပြီးလှုပ်လာတာကိုကြည့်ရင်เนาะရောင်းတဲ့အပိုင်းเนาะပုံစီများအပလေတွေစီစင်းတဲ့နေရောင်းတဲ့အပိုင်းကိုကျွန်တော်ပုံကကြောင်းခဲ့ပြီးပါပြီဟုတ်လားအဲ site time ထားနေเนาะ parcel နဲ့ delivery เนาะဒါပဲသွားပါလိုအပ်လာဝယ်တဲ့စနစ်ကိုကျွန်တော်ကြောင်းရပါမယ်เนาะဝယ်တဲ့စနစ်အခုလိုမျိုးဟုတ်လားကိုယ်ဝယ်ခြင်းဝယ်မယ်မိုးခြင်းဝယ်ဒီလိုစနစ်မဖြစ်တော့ဘူးဟုတ်လားမိသားစုတစ်ခုနဲ့တယောက်ပဲထုတ်ထုတ်ဝယ်မယ်အချိန်ကိုကန့်သတ်ပေးမယ်ဟုတ်လားကျန်တို့ကငကူလုံးကနေ့စဉ်ထွက်ဈေးဝယ်တယ်ဒီလိုမျိုးတော့မိသားစုတစ်ခုတကားတစ်ချိန်ပဲထွက်မယ်3ရက်လင်းတစ်ချိန်ဖြစ်ပြီးမှ5ရက်တစ်ချိန်ဖြစ်ပြီဒီလိုနီးနေသူတို့ကထိထုတ်ကြရမှာဖြစ်ပါတယ်နော်အဲ့ဒါ lockdown ဆိုတာသိချီချီဝီဝီလို့ပေါ့နော်ဖြည်းဖြည်းချင်းဖြည်းဖြည်းထိထုတ်သွားလို့ကျွန်တော်တို့နိုင်ပြီဆိုရင်မလိုတော့ဘူးမနိုင်ဘူးဆိုရင်ဒါတွေပို့ပြီးတော့ဟုတ်လားကျွန်တော်တို့ထိထုတ်မှုတွေလုပ်ကြရမှာဖြစ်ပါတယ်အဲ့ဒီနေရာမှာသိကြတာကတော့လူတူဦးချင်းစီကဘလောက်ပါဝင်ပြီးလှုပ်ဆောင်တယ်ဒါအရေးကြီးပါတယ်ခင်ဗျားတို့အခုကျွန်တော်တို့မန္တလေး66လမ်းဟုတ်လားနော်ကျုံမေးနော်ပထမမစူဝေးပါနေပြလိုက်နာတယ်နှဲလောက်ရှိပြီပြန်စုလာတယ်နော်ဒါအနေနဲ့နော်ဟိုလိုက်ပါဆောင်ရင်အနေနဲ့လို့ပြောဟုတ်ပါဘူးဒီဗိုင်းရပ်မရှိတော့ဘူးဗျာတညာလုံးနေနေဟုတ်လား24နာရီတော့ထိုင်နေရပါလေဒီချိန်မှာတော့နော်ကျွန်တော်လိုက်နာဖို့နော်အချင်းချင်းလည်းပဲနော်ဆက်ဆောင်စီယုံပြောကြဖို့